အားလုံးမင်္ဂလာပါဒီဗီဒီယိုမှာတော့ကျွန်တော်အနေနဲ့ဘာကြောင့်လဲကိုပြပေးသွားမလဲဆိုတော့ကျွန်တော်တို့ online shopping တော့မှာပေါ့နော် online shopping လို့ခေါ်တဲ့ online ကလူတွေတဲ့ပါပစ္စည်းတွေမှာတဲ့အခါမှာပေါ့နော်ဒါငွေလိမ့်လဲမှုရှိတယ်ပေါ့နော်ဝေဒီကြောင့်အနေနဲ့ပတ်သက်ပြီးတော့မှကျွန်တော်အနေနဲ့ပြပြပေးသွားမှာဖြစ်ပါတယ်ဗျ Okay ကျွန်တော်အနေနဲ့ဒီနေ့မှာဘာကြောင့်ဒီ online shopping တွေမှာဝယ်သူတွေအနေနဲ့ဘယ်လိုမျိုးတွေလုံးဆောင်ရမလဲဘယ်လိုမျိုးတွေပေါ့နော်ဒါကြိုတင်ကြခွင့်ရမလဲဆိုတာကိုပြပြပေးသွားမှာဖြစ်တဲ့အတွက်ပေါ့နော်ဒါဒီဗီဒီယိုလေးကိုအယောင်ဝဲအယောင်သမားတွေအနေနဲ့ဆိုတာထက်ပေါ့နော်အဝဲသမားတွေအနေနဲ့ကိုဘယ်လိုမျိုးပေါ့နော်ဒီကိုပစ္စည်းတွေဝယ်တဲ့အခါမှာဘယ်လိုမျိုးအရင်စုံစမ်းမိမြင်ရမလဲဆိုတာတွေကိုကျွန်တော်အနေနဲ့ပြပြပေးသွားမှာဖြစ်ပါတယ်ဗျာโอเคဒါကြောင့်မို့ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးဖို့ပါပါစေโอเคပေါ့နော်ကျွန်တော်လွန်ခဲ့တဲ့ရက်ကပေါ့နော်လွန်ခဲ့တဲ့ကျွန်တော်မြန်မာပြည်ကရောက်တော့မှာပဲပေါ့နော်ဒါ online တော့မှာ online shopping နေမှာလိမ့်လေတာဒီကိုတွေ့ခဲ့ရတာပေါ့နော်အထူးသဖြင့်ဒါ CPP free money နောက်တစ်ခါကျတော့ KBZ ပေါ့နော် okay အမျိုးပေါ့နော် KP တို့ကတည်းကနေပြီးတော့မှာလိမ့်လေတာတွေကိုအများကြီးတွေ့ခဲ့ရပါတယ် okay ဒါကြောင့်မို့ကျွန်တော်ကဒီနေ့မှာတော့အဝယ်သမားတွေအတွက်ပေါ့နော်ကျွန်တော်တို့ပစ္စည်းဝယ်တဲ့အခါမှာလိမ့်အလိမ့်ခံမထိအောင်လို့ဘယ်လိုမျိုးတွေလုံးဆောင်ရမလဲနောက်ခါကျတော့ဘလိုမျိုးတွေကန်စတာမာနဲ့ကိုညှိနှိုင်းအယောင်ဝယ်သူနဲ့ပေါ့နော်ဘလိုမျိုးတွေညှိနှိုင်းတင်လဲဆိုတာကိုပြပြပေးသားမှာဖြစ်ပါတယ်ဗျာဒီโอเคဒါကြောင့်မို့ပေါ့နော်ဒီဗီဒီယိုလေးကိုအဆုံးထိကြည့်မယ်လို့လည်းမျှော်လင့်ပါတယ်ပထမဆုံးအနေနဲ့ကျွန်တော်တို့ကကျွန်တော်တို့လိုချင်တဲ့အရာတစ်ခုခုကို online ကတင်နေပြီးတော့မှမှားချတယ်ပေါ့နော်โอเคမှားချတဲ့အခါမှာကျွန်တော်တို့အနေနဲ့ဝယ်ရောင်းသူအနေနဲ့ကိုယ်ကိုပေါ့နော်ပြောလိမ့်မယ်ဘယ်လိုပြောမလဲဆိုတော့ပစ္စည်းရောက်ဖို့အတွက်ပေါ့နော်ငွေအရင်ရှေးရမယ်ဒါမျိုးတွေပြောလိမ့်ရှိပါတယ်အထူးသဖြင့် okay လူမျိုးတွေပြောတဲ့အခါမှာပေါ့နော် okay ပေါ့နော်ဒီလူမျိုးအယောင်နေမှာပေါ့နော်လူမျိုးငွေပြောပြီးတော့မှာငွေလွှဲရမယ်ဘာပြုမညာပြုမယ်ဆိုတော့ဒါကျွန်တော်တို့အနေနဲ့ပထမဆုံးအချောင်းတင်နေအရှက်ပါဗျ။ Okay အဲ့လိုဆိုရင်ဝယ်သူတွေအနေနဲ့ဘယ်လိုမျိုးလုပ်ရမလဲ။ဝယ်သူတွေအနေနဲ့ဘယ်လိုမျိုးတွေမေးရမလဲဆိုတော့တကယ်လို့ online shopping လုပ်မယ်ဆိုရင် online shopping တော့တဲ့ဝယ်မယ်ဆိုရင်ပထမဆုံးအနေနဲ့ပေါ့နော်ရောင်းသူရဲ့ location ကိုအရင်ပြခိုင်းပါ။တကယ်ရောင်းသူကအဖြစ်အမှန်ပုံမှန်မဲရောင်းနေတာကသူ့အနေနဲ့ဒါပုံမှန်မဲရောင်းနေဆိုလို့ရှိရင်ဒိန်းလဲမှုလဲမရှိဘူးဆိုတော့ဒါသူ့ရဲ့ location ကိုပထမဆုံးအနေနဲ့ Facebook ပေးမှာတော့၎င်းနောက်တစ်ခါကျတော့ဒီ Pipe Rate ဖြစ်တဲ့ဒီ chat box တော့မှာ၎င်းပေါ့နော်ပြောပြလေးရှိပါတယ်တို့တဖြစ်နေရလိပ်စာယုံပါဒီညာတွေပေါ့နော် okay အဲ့ဆိုလို့ရှိရင်ဝယ်သူအနေနဲ့ဘယ်လိုမျိုးသိနိုင်မှာလဲဆိုတော့ဒီသူတို့ပေးတဲ့လိပ်စာအတိုင်းကိုကျွန်တော်တို့အနေနဲ့မြေပုံသို့မဟုတ်လို့ရှိရင်ပေါ့နော်ဒီအထူးသဖြင့်တော့ map လို့ခေါ်တယ်ပေါ့နော်ဒီမြေပုံထဲမှာကျွန်တော်တို့အနေနဲ့ share ကြည့်လိုက်ပါ okay share ကြည့်လိုက်လို့ရှိရင်ကျွန်တော်တို့အနေနဲ့အလွယ်တကူတွေ့ကောင်းတွေ့နိုင်ပါတယ်ဒါမှမဟုတ်လို့ရှိရင်ဒီပေးတဲ့မှာဝယ်ပြုတဲ့သူတွေ comment တွေတော်တော်များများကိုကြည့်ပေးဖို့ပြောပြစေ။အပစ္စည်းကိုရောင်းနေဆိုလို့ရှိရင်ပေါ့နော်ရှင်းရှင်းမဝယ်တဲ့ဒါမျိုးတွေလောက်ထားခါလဲပေါ့နော်။ဒါဝယ်သူကိုပေါ့နော်ဒါငွေကြေးလိမ့်လည်းမှုမှမထိရအောင်လို့ဒါကတော့ပထမဆုံးတစ်ချက်ပဲဖြစ်ပါတယ်ဗျ။ Okay ။နောက်ထပ်ဒုတိယတစ်ချက်ကတော့ဘာလဲဆိုတော့ရောင်းသူကိုကရောင်းသူဝယ်သူနှစ်ယောက်စလုံးအဆင်ပြေသွားပြီဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ဒုတိယတစ်ချက်အနေနဲ့ငွေလွှဲတဲ့ကိစ္စတွေလာပါလိမ့်ငွေလွှဲတဲ့ကိစ္စတွေမှာဘောနတာဒီလူကိုအရင်ကြည့်ပါဒီလူကကုမ္ပဏီလားဒီလူကလို့လက်လီလက်ကရောင်းတဲ့သူလားဆိုပြီးတော့ပေါ့နော် Okay ဒါမျိုးကြည့်ပြီးသားဆိုရင်ကျွန်တော်တို့အနေနဲ့ငွေလွှဲအဆင်မှာဆိုရင်တချို့ကြတော့တဝက်ချေပေါ့နော်တဝက်ချေဆိုပြီးတော့လောက်ပါလိမ့်မယ်အဲ့ခါကြလို့ရှိရင်ကျွန်တော်တို့အနေနဲ့ no မချေပါနဲ့delivery ကားတွေဘာကညာကဆိုပြီးတော့လည်းမရှိပါနဲ့သူက delivery ကပြောတယ်ဆိုလို့ရှိရင်ကိုယ်အနေနဲ့ပြောပါပစ္စည်းရောက်ငွေချေစနဲ့ပေါ့နော်ဒီလိုမျိုးလေးတွေရတဲ့သူဆိုရင်ပို့ပြီးတော့မှအဆင်ပြေပါတယ်ဗျ Okay အထူးသဖြင့်ပေါ့နော်ဒါပြောချင်တာကအဓိက point တစ်ခုကဘာလဲဆိုတော့ငွေကြိုလွှဲရမယ်3-4,000လေး3-4,000လောက်ဆိုရင်တော့ဘာမှမဖြစ်ဘူးပေါ့နော်ဒါကပေမဲ့သေချာကြည့်ယုံပေးပါအဲ့လိုမှမဟုတ်ဖဲနဲ့တောင်းကနန်းနေတိန်ကနန်းနေဆိုတော့ဒါမလွှဲဖို့ကိုကျွန်တော်အနေနဲ့ပြောပြစီဗျာโอเคဒါကြောင့်မဟုတ်ပေါ့နော်ဒါဒီဗီဒီယိုလေးကိုအဝယ်သမားတွေကြည့်ဖြစ်တယ်ဆိုလို့ရှင်တော့ငွေလွှဲရမယ်ဆိုလို့ရှင်ဒါသေချာကြည့်ဆိုင်ဖို့အတွက်ကိုပြောပြစီဗျာအားလုံးကျေးဇူးတင်ပါတယ်ကျွန်တော်တော့ပို့ကောင်းမှာဖြစ်ပါတယ်ဘိုင်ဘိုင်